တ်ပြီးမြို့ဖះကတော့ပကံမြို့ဟောင်းအတွင်းအရှိတောင်ဘက်တောင်မှာတည်ရှိပါတယ်တက်ပြီးမြို့ဖះဟာအလောင်းစီသူမင်းရဲ့ကုသိုလ်တော်ဖြစ်ပြီးတော့ပုဗ္ဗာယုံเจ้าတော်ကြီးကိုအတူယူတည်ထားကိုးကွယ်ခဲ့တာလို့အဆိုရှိကြောင်းလေးလာသိရှိရပါတယ်ပကံတဝိုက်မှာဒုရေကြီးမားလာပြီးဉာဏ်တော်အမြင့်မားဆုံးကုဖះကြီးဖြစ်တာမို့အဝိတနီယာကကြည်ရင်တော့ထင်ရှားပေါ်လွင်နေမှာပါတက်ပြီးမြို့ဖះကြီးဟာဉာဏ်တော်ပြီ200လောက်အမြင့်ရှိပြီးရှေးခေတ်အခါကတော့ယဟန်တန်ဃာတော်တွင်ပရိယတိစာပေလေ့လာဖို့နဲ့ဘိရကတိုက်တဲ့ဖွယ်အသုံးပြုခဲ့ကြတယ်လို့လေးလာသိရှိရပါတယ်တပည့်ညုဖရာကြီးဟာဒေးတဲ့လိုင်ငူဖရာကြီးဖြစ်ပြီးတော့စင်းနူတော်ကြီးထားရှိတဲ့ဂန္ဓဂူရီတိုက်ခေါင်မှုပေါ်မှာအုတ်တွေနဲ့ပဲတိဆောက်ထားတာဟာလဲထူးခြားတဲ့ဘိတုကလည်းဟာ